ဖျားသခင်ဤနေ့စဉ်နှုတ်ကပတ်တော်များရင်းတွင်ဖျားသခင်ကိုယ်တိုင်ဤအလုတ်ကိုအဓိကအားဖြင့်ရည်ညွှန်းသည့်ယူပါယုံများပါဝင်ပြီးရင်းတွင်လူကလှုပ်ဆောင်သင်သည့်လက်တွေ့လှုပ်ဆောင်မှုပါဝင်ကဖျားသခင်နှင့်ဆက်နွယ်မှုမရှိကြ၏ဖျားသခင်ဤအလုတ်ကိုဖျားသခင်ကိုယ်တိုင်ကပြီးမြောက်စေခဲ့ခြင်းဖြစ်ပြီးလူဤလက်တွေ့လှုပ်ဆောင်မှုကိုလူကိုယ်တိုင်မှစွမ်းဆောင်ရမည်ဖြစ်သည်ဖျားသခင်ကိုယ်တိုင်ကလှုပ်ဆောင်သင်သည်ကိုလူကလှုပ်ဆောင်ပေးရန်မလိုအပ်တကယ်သို့လူကလက်တွေ့လှုပ်ဆောင်သင်သည့်အရာကလည်းဖျားသခင်နဲ့ဆက်နွယ်မှုမရှိပေ။ဖျားသခင်ဤအလုတ်သည်သူဤကိုပိုင်အမှုတော်ဖြစ်ပြီးလူနှင့်သက်ဆိုင်မှုမရှိပေ။ဤအလုတ်ကိုလူကလှုပ်ဆောင်ပေးရန်မလိုကြေ။ထို့ပြင်ထပ်ပြောရမည်ဆိုလျင်ဖျားသခင်လှုပ်ရမည်အလုတ်ကိုလူအနေဖြင့်လှုပ်ဆောင်နိုင်လိမ့်မည်မဟုတ်ပေလက်တွေ့လှုပ်ဆောင်ရန်လိုအပ်သည့်အရာကိုသာလူအနေဖြင့်ဖြစ်မြောက်စေရမည်ဖြစ်သည်ထို့သို့လှုပ်ဆောင်ခြင်းသည်သူ့အသက်တာကိုဆက်ကပ်ခြင်းဖြစ်စေသို့မဟုတ်တတ်သိခံရန်အလို့ငါစာတန်ထံသို့သူ့ကိုပေးပို့ခြင်းဖြစ်စေဤအရာအားလုံးကိုလူမဖြစ်မြောက်စေရမည်ဖြစ်သည်ဖျားသခင်ကိုတော်တိုင်သည်သူလှုပ်ဆောင်သင်သည့်အလုံများအားလုံးကိုလှုပ်ဆောင်ပြီးစီသည်လူကလှုပ်ဆောင်ရမည်အရာကိုလူအားပြတတ်ပြီးဖြစ်သည်ကြံရှိသည့်အလုံကိုလူသားအတွက်ခြံထားခဲ့သည်ဖျားသခင်သည်အပိုအလုတ်မလုတ်ပါသူ့အမှုတော်အတွင်း၌ရှိသောအလုတ်ကိုသာသူလှုပ်ဆောင်သည်လမ်းခရီးကိုသာလူအားပြတာပြီးနောက်လမ်းဖွင့်ပေးသည့်အလုတ်ကိုလှုပ်ဆောင်ကလမ်းခင်းပေးသည့်အလုတ်ကိုမလှုပ်ဆောင်ပေဤအရာကိုလူသားအနေဖြင့်နားလေထားသင်သည်တမာတရားကိုလက်တွေ့ကျင့်ဆောင်ခြင်းဆိုသည်မှာဖျားသခင်ဤနှုတ်ကပတ်တော်ကိုလက်တွေ့ကျင့်ဆောင်ခြင်းဟုအဓိပ္ပာယ်ရသည်ထို့အပြင်ဤအရာအားလုံးသည်လူသားဤတာဝန်လူကလှုပ်ဆောင်သင်သောအရာဖြစ်ပြီးဖျားသခင်နှင့်မသက်ဆိုင်ပေဖျားသခင်သည်ညှင်းဆဲခြင်းနှင့်စစ်ဆေးခြင်းကိုတမာတရားတွင်လူသားနည်းတူခံစားရန်လူကတောင်းဆိုပါကလူသားသည်မနာခံသူဖြစ်လိမ့်မည်ဖျားသခင်ဤအလုတ်သည်သူဤအမှုတော်ကိုလှုပ်ဆောင်ရန်နှင့်လူဤတာဝန်မှာဖျားသခင်ဤလမ်းညွှန်မှုအလုံးကိုအတိုက်အခံတစ်ခုမျှမလုပ်ဘဲနာခံရန်ဖြစ်သည်ရှင်ကဖျားသခင်သည်ညီတိနီးဟန်ဖြင့်လှုပ်ဆောင်သည်ဖြစ်စေသို့မဟုတ်နေထိုင်သည်ဖြစ်စေလူသည်ဖြစ်မြောက်အောင်ပြုလုပ်ထိုက်သည်ကိုကြိုးပမ်းရရှိရမည်ဖြစ်သည်ဖျားသခင်ကိုယ်တိုင်သည်သာလျှင်လူသားအပေါ်သတ်မှတ်ချက်များကိုပြဋ္ဌာန်းနိုင်သည်ပြောရမည်ဆိုလျှင်ဖျားသခင်ကိုယ်တိုင်သာလျှင်လူသားအပေါ်သတ်မှတ်ချက်များကိုပြဋ္ဌာန်းရန်သင့်လျော်သည်လူသားသည်ရွေးချယ်စရာမရှိသင့်ဘာကိုမျှမလုပ်သင့်မဲအပြည့်အဝဆက်ကက
လက်တွေ့လှုပ်ဆောင်သင်သည်ဤအရာကလူအနေဖြင့်လက်ဝယ်ထားရှိသင်သည်အသိစိတ်ဖြစ်သည်ဖယားသခင်ကိုယ်တိုင်ကလှုပ်ဆောင်သင်သည်အလုပ်ကိုလှုပ်ဆောင်ပြီးပါကလူအနေဖြင့်ရှင်းကိုတဆင့်ပြီးတဆင့်တွေ့ကြုံရန်လိုအပ်သည်အကယ်၍အဆုံးတွင်ဖယားသခင်ဤစီမံခံကွဲမှုအလုံးပြီးမြောက်သည့်အချိန်၌ဖယားသခင်ကအလိုရှိသည်ကိုလူအနေဖြင့်မလုံဆောင်ရသေးပါကလူသားသည်အပြစ်ဒဏ်ပေးခြင်းခံရပေမည်ဖယားသခင်တတ်မှတ်ချက်များကိုလူအနေဖြင့်မဖြေစွမ်းနိုင်ပါကရှင်သည်လူဤမနာခံမှုကြောင့်ဖြစ်သည်ဖယားသခင်အနေဖြင့်သူဤအလုပ်ကိုမချွင်းမချမ်းပြေဝစွာမလုံဆောင်ဟုမဆိုလိုခြင်းဖယားသခင်ဤနှုတ်ကပတ်တော်များကိုလက်တွေ့မလုံဆောင်နိုင်သည်ထိုသူများအလုံးဖျားသခင်ဤတတ်မှတ်ချက်များကိုမဖြေစွမ်းနိုင်သူများအလုံးနဲ့မိမိတို့ဤတာဝန်ကိုသစ္စာမဆောင်သည်မဖြေစွမ်းနိုင်သူများအလုံးသည်ပြစ်ဒဏ်ပေးခြင်းခံရလိမ့်မည်ယနေ့သင်ပြီးမြောက်ရန်လိုအပ်သည်မှာထပ်ဆောင်းတောင်းဆိုမှုများမဟုတ်ဘဲလူအလုံးကလှုပ်ဆောင်သင်သည်လူဤတာဝန်သာဖြစ်သည်အကယ်၍မိမိဤတာဝန်ကိုပင်သင်မလှုပ်ဆောင်နိုင်မှုဆိုပါကသို့မဟုတ်ထိုတာဝန်ကိုကောင်းစွာသင်မလှုပ်ဆောင်နိုင်ပါကသင်သည်မိမိကိုယ်တိုင်အပေါ်သို့ပြဿနာများယူဆောင်လာခြင်းပင်မဟုတ်ပေလော။သင်သည်တေခြင်းတရားကိုဖိတ်ခေါ်နေသည်မဟုတ်လော။အနာဂတ်နှင့်အလားအလာများကိုသင်သည်အဘယ်သို့လျှင်မျှော်လင့်နေနိုင်သေးသနည်း။ဖျားသခင်ဤအလုတ်သည်လူအတွက်ဖြစ်ပြီးလူဤပူပေါင်းဆောင်ရွက်မှုကဖယားသခင်ဤစီမံခံခွဲမှုအတွက်ဖြစ်သည်ဖယားသခင်ကသူလှုပ်သင်းသည့်အရာအလုံးကိုလှုပ်ဆောင်ပြီးနောက်လူအနေဖြင့်သူဤလက်တွေ့လှုပ်ဆောင်မှုတွင်တွန့်တိုခြင်းမရှိဘဲဖယားသခင်နှင့်ပူပေါင်းဆောင်ရွက်ရန်လိုအပ်သည်ဖယားသခင်ဤအလုတ်ထဲတွင်လူကလုံလဆိုင်ထုတ်ရန်မသင့်မဲမိမိဤသစ္စာရှိမှုကိုစက်ကပ်ရန်လိုအပ်ကအယူအဆအမျိုးမျိုးတွင်မွေးလျော်မနေသင့်သို့မဟုတ်တေခြင်းကိုသာမလုံမရှက်ထိုင်ဆောင်မနေသင့်မှာဖယားသခင်သည်သူကိုယ်သူလူသားအတွက်အနစ်နာခံနိုင်သည်သို့ပြုလျင်လူကမိမိ၏သစ္စာခံခြင်းကိုဖယားသခင်အားအဘယ်ကြောင့်မဆက်ကပ်နိုင်သနည်းလူသားအပေါ်တွင်ဖယားသခင်သည်တစိတ်တဝန်းသည်ထားရှိရာလူကအဘယ်ကြောင့်ပူပေါင်းဆောင်ရွက်မှုအနှဲငယ်မြကိုပင်မဆက်ကပ်နိုင်ရသနည်းဖယားသခင်ကလူသားမျိုးနွယ်အတွက်လှုပ်ဆောင်သည်သို့ပြုလျင်လူကဖယားသခင်ဤစီမံခံခွဲမှုအတွက်မိမိဤတာဝန်အချို့ကိုအဘယ်ကြောင့်မလှုပ်ဆောင်နိုင်သနည်းဖယားသခင်ဤအလုပ်သည်ဤအထိရောက်ရှိလာပြီးသို့တော်လည်းသင်မြင်နေရသောညာမလှုပ်ဆောင်သည်ကြားပါတော်ညာသင်မရွေ့ထိုသူသောလူများသည်ထာဝရပြစ်ဒဏ်ခံရသူများမဟုတ်လောဖယားသခင်သည်သူ၏အရာအလုံးကို
လူအတွက်ပေးအပ်မြုံနှံထားပြီးဖြစ်သည်သို့ဆိုလျင်ယနေ့တွင်လူသည်မိမိ၏တာဝန်ကိုအဘယ်ကြောင့်စိတ်အားထက်သန်စွာဖြင့်မလုံဆောင်နိုင်ရသနည်းဖျားသခင်အတွက်သူဤအလုတ်သည်ပထမဦးစားပေးဖြစ်ပြီးသူစီမံခန့်ခွဲမှုအလုတ်ကအရေးအကြီးဆုံးဖြစ်သည်လူသားအတွက်ဖျားသခင်ဤနှုတ်ကပတ်တော်များကိုလက်တွေ့လှုပ်ဆောင်ခြင်းနှင့်ဖျားသခင်ဤတတ်မှတ်ချက်များကိုဖြည့်စွမ်းခြင်းကပထမဦးစားပေးကိစ္စဖြစ်သည်ထိုအရာကိုတင်တို့အားလုံးနားလည်တင်သည်တင်ကိုပြောသည်နှုတ်ကပတ်တော်များသည်တင်အနှစ်သာရဤဘ ഹു ချက်ကိုရောက်ရှိနေပြီးဖျားသခင်ဤအလုတ်သည်တခါမျမရောက်ဖူးသည်ပိုင်နှံ့နယ်မြေသို့ဝင်ရောက်နေပြီဖြစ်သည်လူအများတို့သည်ဤနီလန်းဤတမတရားသူမဟုတ်မူသားကိုနားမလည်စေဖြစ်နေသည်သူတို့သည်စောင့်နေစေနှင့်မြင်နေစေဖြစ်ကာသူတို့ဤတာဝန်ကိုမလုံဆောင်ကြပေရှင်အစာသူတို့သည်ဖျားသခင်ဤနှုတ်ကပတ်တလုံးစီနှင့်လုံဆောင်မှုတရက်စီကိုစစ်ဆေးကြပြီးသူဘယ်အရာကိုစားသည်နှင့်အဘယ်အရာအားဝတ်သည်ကိုသာအာယုံဆိုင်ကသူတို့ဤအယူအဆများကပို၍ပင်ဆိုးရွားလာသည်ထို့သောလူများသည်ဘာမျှမဟုတ်သည်ကိုရေးကြီးခွင်ကျယ်လုပ်နေကြခြင်းပင်မဟုတ်လောထို့လူများကမည်တို့လျင်ဖျားသခင်ကိုရှာဖွေသူများဖြစ်နိုင်မည်နီထို့ပြင်ထိုသူတို့သည်ဖျားသခင်ကိုရည်ရွယ်ချက်ရှိရှိဖြင့်ဆက်ကပ်သူများမြည်ကဲ့သို့ဖြစ်နိုင်မည်နီသူတို့ဤသစ္စာခံမှုနှင့်တာဝန်ကိုသူတို့စိတ်များဤနောက်သို့ပို့ထားပြီးဖျားသခင်ဘယ်စီဘယ်ဝဲရောက်နေသည်ကိုသာအာယုံဆိုင်ကြသည်သူတို့သည်ရက်ဆက်ရန်ငါသူပင်ဖြစ်တော့သည်တကားအကယ်၍လူအနေဖြင့်မိမိနားလည်သင့်သည်များအားလုံးကိုနားလည်ခဲ့ပြီးမိမိလက်တွေ့လှုပ်ဆောင်သင့်သည်များအားလုံးကိုလက်တွေ့လှုပ်ဆောင်ခဲ့ပါကဖျားသခင်မသူဤကောင်းကြီးမင်္ဂလာများကိုလူအပေါ်သို့ချပေးမည်မှာတေချာလာပါသည်အကြောင်းမှာလူထံမှသူအလိုရှိသည်မှာလူဤတာဝန်ဖြစ်ပြီးယင်းတာဝန်မှာလူလှုပ်ဆောင်သင်သည့်အရာပင်ဖြစ်သည်အကယ်၍လူသည်မိမိနားလည်သင့်သည်ကိုနားမလည်နိုင်မိမိလက်တွေ့လှုပ်ဆောင်သင့်သည်ကိုလက်တွေ့မလှုပ်ဆောင်နိုင်ပါကအပြစ်ဒဏ်ပေးခြင်းခံရမည်ထင်ရှားစွာစန့်ကျင်သည့်အဘယ်အရာကိုမျှမလှုပ်ဆောင်လျင်ပင်ဖျားသခင်နှင့်ပူပေါင်းမဆောင်ရွက်သည့်ထိုသူများသည်ဖျားသခင်ကိုရှံလိုသူများဖြစ်သည်အလုတ်သက်ကိုလက်မခံသည်ထိုသူများသည်ရှင်းကိုစန့်ကျင်သူများဖြစ်သည်ဖျားသခင်ကအလိုရှိသည့်တမန်တော်အားလက်တွေ့လှုပ်ဆောင်ခြင်းကိုမလှုပ်ဆောင်သည့်ထိုသူများအားလုံးသည်တန်ရှင်သောဝိညာဉ်တော်၏အလုတ်ကိုအထူးတလဲအလေးထားသည့်တိုင်အောင်ထိုသူများသည်ဖျားသခင်ဤနှုတ်ကပတ်တော်များကိုနာခံမှုမရှိဘဲတမင်တကာစန့်ကျင်နေသူများဖြစ်သည်ဖျားသခင်ဤ
နှုတ်ကပတ်တော်များကိုမနာခံဖျားသခင်ကိုမဆက်ကပ်မအံ့နှံသူများသည်ပုန်ကန်သူများဖျားသခင်ကိုစန့်ကျင်သူများဖြစ်ကြသည်မိမိတို့ဤတာဝန်ကိုမလုံဆောင်သူများသည်ဖျားသခင်နှင့်ပူပေါင်းဆောင်ရွက်မှုမရှိသူများဖြစ်ပြီးဖျားသခင်နှင့်ပူပေါင်းဆောင်ရွက်မှုမရှိသူများသည်တန်ရှင်သောဝိညာဉ်တော်၏အလုတ်ကိုလက်မခံသူများဖြစ်ကြသည်